အားလုံးပဲမင်္ဂလာပါ Techvisory ရဲ့ကြိုဆိုပါရစေခုနကဗီဒီယိုကတော့ကျွန်တော် Samsung Galaxy S23 ကို unboxing လုပ်တာဖြစ်ပါတယ်ပြောရရင်တော့ဘူးလေးမှာများများဆဆပြောစရာတော့သိမရှိဘူးပေါ့နော်ဘူးလေးမှာဖုန်းပါတယ် Type C အားသွင်းကြိုးပါတယ်ပြီးတော့ charger တော့မပါလာဘူးပေါ့နော်charger ကတော့စိတ်ကူရတော့သိမရှိဘူးကျွန်တော်အခု pre-order တင်မယ်ဆိုလို့ရှိရင် travel adapter ပါမယ်ပြီးလို့ရှိရင်ဖုန်း cover နဲ့ပြီးတော့ storage upgrade လုပ်တဲ့ဒီခံစား권တွေရှိရပါတော့ဒါတွေကတော့ထားလိုက်ပါတော့ကျွန်တော်အခု unboxing လုပ်တဲ့ S23 က cream အရာပေါ့နော်သူရဲ့ signature color ကတော့ lavender ဆိုတဲ့ခရမ်းရောင်ဒါပေမဲ့ကျွန်တော်ကအခု cream လည်းသဘောကျတယ်အပြင်မှာပိုလှတယ်ဗီဒီယိုထဲမှာတော့သိမြင်လာတော့မသိဘူးအပြင်မှာဆိုလို့ရှိရင်တော်တော်လေးကိုမိုက်တယ်ပေါ့နော်အဖြူလည်းမဟုတ်ဘူးနည်းနည်းလုံးနှစ်ရောင်ဘက်ကိုသွားတယ်ပေါ့နော် S23 ဝယ်မယ်ဆိုလို့ရှိရင်ဒီရောင်ကလည်းစဉ်းစားစရာအကြောင်းတစ်ကြောင်းဖြစ်မယ်လို့ကျွန်တော်တော့ထင်တယ်တစ်ဖေးတောင်းကြအောင်မလားကျွန်တော်ဒီဖုန်းလေးကို first impression လုပ်ပြီးသားဆိုတော့အခု first impression တော့ထပ်မလုပ်တော့ဘောနော်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော် camera test တွေကိုအဓိကစမ်းမယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ selfie camera 10 megapixel နဲ့12 megapixel ဆိုပြီးပြောင်းလဲပါတယ် upgrade ဖြစ်သွားပါတော့ပြီးတော့သူ့ရဲ့နောက် camera လည်း sensor တွေပိုကောင်းနိုင်လို့ပြောတယ်အဲ့တော့ကျွန်တော်အခုအပြင်သွားရင်းနဲ့ကျွန်တော်ဓာတ်ပုံဆင်ရိုက်ကြည့်မယ်ကျွန်တော်ရိုက်ထားတဲ့ပုံတွေကိုလည်းဒီ video ရဲ့နောက်မှာထည့်ပေးထားရအောင်နော်အဲ့တော့ကောင်းလားမကောင်းလားဆိုတာဆုံးဖြတ်လို့ရတာပေါ့အဲ့တော့ကျွန်တော်သွားလိုက်အောင်မယ် bye bye like communist. No, I can never ever get back all the things I missed. But I'm that man, they think you got the gist. Got your tulips in a twist. Hang out boss like communist. No, I can never ever get back all the things I missed. I'm that man, they think you got the gist. Aye. Killers ever flipping too hard, so I'm waiting for two.